မင်္ဂလာပါ။မွန်လယ်မြို့မှာပေါ့ကက်အစီအစဉ်ကနေကြိုဆိုလိုက်ပါရရှင်။2023ခုနှစ်မလ15ရက်နေ့ဒီနေ့ကျမတို့တင်ဆက်မယ့်အစီအစဉ်ကတော့ပရိသတ်တွေစိတ်ဝင်စားဖို့မွန်ပြည်နယ်တည်ပြည်သူတည်နဲ့အာဆီယံတည်တည်ပေးပို့ချက်ပြည်သူတွေတည်ထားတဲ့နဲ့နိုင်စင်ကုန်စည်နှုန်းတည်အချို့တွေကိုအစီအစဉ်ပထမပိုင်းမှာရွေးချယ်တင်ပြပေးသွားမှာဖြစ်ပါတယ်။ဒါအပြင်စိတ်ထီကိုဖျားဖို့နည်းလာတဲ့အတွက်စင်းဆိုင်ရှင်များရက်တည်ဖို့ခက်ခဲလာတဲ့ဆိုတဲ့တည်ပေးပို့ချက်ကိုလည်းတင်ဆက်ပေးပါဦးမယ်။ဟုတ်ကဲ့ပါဒီကနေ့အစီအစဉ်မှုကတော့ကျမနွန်တယ်ကတာဝန်ယူတင်ဆက်သွားမှာဖြစ်ပြီးကျမနဲ့အတူကိုအာကာကသတင်းတွေကိုကူညီဖက်ကြားပေးသွားမှာဖြစ်ပါတယ်။နောက်ဆင်ကြတဲ့ပရိသတ်အားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်တာပါရစေ။ကျွန်တော်အာကာကနွန်တယ်နဲ့အတူသတင်းတွေကိုကူညီဖက်ကြားပေးသွားမှာပါ။ပထမအဦးဆုံးသတင်းတစ်ပုဒ်အနေနဲ့မုံမီနယ်ပေါင်မြို့နယ်စင်ဆိုင်မြို့ဖလက်ကြီးရွာဝတ်ကြီးအပိုင်းရင်ကုန်မော်လမြိုင်ကားလမ်းမှာမနေ့နေ့လယ်ပိုင်းကရာအိမ်မှုတအူတနက်နက်ပစ်ခတ်ခံရပါတယ်။တနက်နက်ပစ်ခတ်ခံရသူဟာအသက်52အရွယ်ဦးကျော်စွန်းမခစတီယိုဆိုသူဖြစ်ပြီးစင်ဆိုင်မြို့ဖလက်ကြီးရွာအမှတ်2ရပ်ကွက်နေရာအိမ်မှုတအူဖြစ်ပါတယ်။တနက်နက်ပစ်ခတ်ခံရမှုကြောင့်ဦးကျော်စွန်းမခစတီယိုဟာဝဲဘက်နှထင်းကြိဖောက်ဝင်တရားတစ်ချက်ဝက်ဘက်ရင်အောင်လပင်းနဲ့ဝမ်ပိုင်မှာတနက်တန်ရတစ်ချက်စီစီးခေါက်မှာတနက်တန်ရနှစ်ချက်ရရှိခဲ့ပြီးအခင်ဖြစ်ပွားရနေရမှာပဲတည်ဆုံသွားခဲ့ပါတယ်။တနက်နဲ့ပြစ်ခတ်ခံရတဲ့ဦးကျော်စိုးမခစတီယိုရဲ့ရုပ်အလောင်းကိုပေါင်မြွနယ်ပြည်သူစေယုံကိုပို့ဆောင်ထားတယ်လို့သိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကရင်ပြည်နယ်ကြာရင်စိတ်ကြီးမြို့နယ်ဖရာတုံးစုမြို့အနီးကျန်သောကြေးရွာမှာအသက်18နှစ်အရွယ်မျိုးသမီးငယ်တဦးဆိုင်ကယ်လူယူခံရပြီးတပ်ဖြတ်ခံခဲ့ရတယ်လို့ဒေသခံတွေစီကသိရပါဗျ။ဖရာတုံးစုမျိုးနေကျန်သောကြီးရွာနေအသက်18နှစ်အရွယ်ခိုင်စင်ထွေးခတ်မွန်ချန်းဟာမတ်လ12ရက်နေ့နနက်ပိုင်းကနေအိမ်ကနေဆိုင်ကနဲ့ထွက်ခွာသွားပြီးနောက်နေအိမ်ကိုပြန်မရောက်လာခဲ့ပဲနောက်တနေ့မှသူ့အလောင်းကိုရှာဖွေတွေ့ရှိခဲ့တာပါ။မတ်လ23ရက်နေ့ညနေ4နာရီအချိန်ခန့်မှာခိုင်စင်ထွေးခတ်မွန်ချန်းရဲ့တေးဆုံးရုပ်အလောင်းကိုကျန်သောကြီးရွာရောဘာချန်တစ်ခုအနီးမှာတွေ့ရှိခဲ့တာလို့သိရပါဗျ။ခိုင်နစင်ထွေးခန့်မွန်ချန်းကိုသူ့ရဲ့တိကျွမ်းနေတဲ့ဖရာတုံးစုမျိုးနေအမျိုးသားတအူကတပ်ပြတ်သွားခဲ့ပြီးဆိုင်ငယ်ပါလူယူသွားခဲ့တာလို့နေဆက်သူတွေကပြောဆိုပါတယ်။အမျိုးသမီးငယ်ကိုတပ်ဖြတ်သွားသူကကျိုင်းစိတ်ကြီးမျိုးရဲစခန်းမှာကိုယ်တိုင်တွားရောက်အဖမ်းခံခဲ့တယ်လို့လည်းဒေသခံတွေကပြောဆိုနေပေမဲ့အတိအကျအတိမပြုနိုင်သေးပါဘူးခင်ဗျာ။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မြန်မာနိုင်ငံကူးလက်မှတ်တွေကိုအွန်လိုင်းကနေပုခင်စနစ်နဲ့ရှောက်တဲ့နေရာမှာနိုင်ငံကူးလက်မှတ်ထုတ်ပေးရေယုံရဲ့ဤပညာချုပ်ရွေးမှုတွေကြောင့်ငွေကြေးဆုံရှုံသူတွေဟာအဲ့ဒီငွေတွေပြန်မရကြဘူးလို့ဒီစနစ်အသုံးပြုနေသူတွေစီကနေသိရပါဗျ။ဒါအပြင်နိုင်ငံကူးလက်မှတ်ကိုရှောက်ထားတဲ့နေရာမှာအိမ်အောင်စုစီရင်မှားသွင်းတာတချို့ကိုရေးအချက်လက်မှားယွင်းဖြစ်သွင်းမိသူတွေဟာလည်းပန်သွင်းငွေတွေဆုံရှုံနေကြရပြီးပြန်မရဘူးလို့ပြောကြပါဗျ။အဲ့ဒီလိုဤပညာပိုင်းဆရာချုပ်ရွေးမှုနဲ့ကိုယ်တိုင်အချက်လက်မှားပြမိလို့ပန်တွင်းငွေဆုံရှုံတော်သူတွေဟာနောက်တစ်ချိန် online ရဲ့ချင်းယူဖို့စူးစမ်းချိန်မှာစတဲ့ငွေကိုလည်းနောက်တစ်ခါထမှန်ဖြစ်သွင်းနေကြရတာပါဒီလိုဖြစ်စဉ်တွေနဲ့ပတ်သက်တဲ့စစ်ကောင်စီနိုင်ငံကူးလက်မှတ်ထုတ်ပေးရေယုံရဲ့တမတ်ပန်စင်းနဲ့ရောက်သွားတဲ့ငွေကြေးတွေကိုဘယ်လိုလုပ်ပေးမလဲဆိုတာနိုင်ငံကူးလက်မှတ်ထုတ်ပေးရေယုံဘက်ကထုတ်ပြန်ရှင်းလင်းတာမျိုးမရှိသေးပါဘူးရှင်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့တနင်္လာနေ့တိုင်းဒေသကြီးထဲမှာစစ်အုပ်ချုပ်ရေးကြီးညာပြီးတဲ့နောက်နှစ်ဖက်တိုက်ပွဲတွေပုံမပြင်းထန်လာတာကြောင့်စစ်ဘေးရှောင်ပြည်သူ 3,000 ကျော်အထိမြစ်တက်လာတယ်လို့သိရပါတယ်။လွန်ခဲ့တဲ့ဖေဖော်ဝါရီလထဲမှာပလောမြို့နယ်နဲ့တနင်္လာရီမြို့နယ်တို့ကိုစစ်ကောင်စီကစစ်အုပ်ချုပ်ရေးကြီးညာပြီးတဲ့နောက်တနင်္လာရီတိုင်းဒေသကြီးတစ်ခုလုံးမှာတိုက်ပွဲတွေပြင်းထန်လာခဲ့ပြီးနှစ်ဖက်တိုက်ပွဲအကြိမ်30ထက်မနည်းဖြစ်ပွားခဲ့တာလို့သုတေသနအဖွဲ့တစ်ခုဖြစ်တဲ့ FE5 တနင်္လာရီကထုတ်ပြန်ထားပါတယ်။နှစ်ဖက်တိုက်ပွဲတွေကြောင့်စစ်ရှောင်ပြည်သူ 3,000 ကျော်အထိမြစ်တက်လာခဲ့ပြီးအဲ့ဒီကဆစ်ဆောင်ပြည်သူ 28,000 ကျော်ဟာနေရမပြန်နိုင်သေးဘူးလို့သိရပါဗျ။ဆစ်ဆောင်ပြည်သူတွေဟာဆစ်ဘေးဆောင်စခန်းတွေနဲ့နေဆက်ရာတောတောင်ဥယျာဉ်ခြံနဲ့ဘုံကြီးကျောင်းတွေမှာနေထိုင်ကြရပြီးလူရည်များလာလို့အစာအသောက်နဲ့ဆေးဝါးမလုံလောက်တာတွေအပြင်တကူရည်တက်ရှင်ရည်အတွက်ပါအခက်အခဲတွေဖြစ်နေတယ်လို့သိရပါဗျ။တိုက်ပွဲတွေကြောင့်ပလောမြို့နယ်ထဲမှာဆစ်ဆောင်ပြည်သူ 28,000 ကျော်နဲ့အများဆုံးရှိနေပြီးတနင်္လာရီမြို့နယ်မှာ 3,000 ကျော်၊လဝယ်မြို့နယ်မှာ 200 ကျော်၊လောင်းလုံးမှာ 150 နီးပါးကောတောင်မှာ150ကျော်ရှိတယ်လို့ဆိုပါတယ်။တိုက်ပွဲတွေကြောင့်ထွက်ပြေးတင်းချောင်းနေရတဲ့စစ်ဆောင်ပြည်သူတွေကိုကူညီရမှာစစ်ကောင်စီရဲ့တင်းချက်ထားတဲ့စီကန်းချက်တွေအပြင်ရိတ်ခါနဲ့စေဝါတိတ်ယူခွင့်ကတ်တက်ထားတဲ့အတွက်အကူအညီပေးဖို့အခက်အခဲရှိနေတယ်လို့စစ်ဆောင်အရေးကူညီနေသူတွေထံအနေသိရပါတယ်ခင်ဗျာ။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့မြန်မာနိုင်ငံတောင်ပိုင်းဒေသတနင်္သာရီတိုင်းမှာ
စစ်ရေးအခြေအနေတင်မာနေတဲ့အတွက်မြန်မာနဲ့နယ်စပ်ဖြစ်တဲ့ရနောင်းဒေသမှာထိုင်းစစ်တပ်ကလုံခြုံရေးတိုးမြှင့်ချထားတယ်လို့သိရပါတယ်။အဆိုပါနယ်စပ်မှာပြီးခဲ့တဲ့ရက်ပိုင်းမှာတိုက်ပွဲတွေပြင်းထန်ခဲ့ပြီးနောက်စစ်ဘေးရှောင်တွေဟာထိုင်းနိုင်ငံဘက်ကိုခိုလှုံလာနေကြပြီးထိုင်းဘက်ကလည်းလုံခြုံရေးကိုပုံမတင်ချက်ဆောက်ကြည့်လာတယ်လို့သိရပါတယ်။စစ်ကောင်စီတပ်တွေနဲ့ KNU PDF ပူးပေါင်းတပ်တွေတနင်္သာရီဒေသမှာတိုက်ပွဲပြင်းထန်နေပြီးနောက်ထိုင်းစစ်တပ်ဘက်ကတပ်ဖွဲ့ဝင်တွေကိုတိုးမြှင့်ချတာကနယ်မြေတစ်လျှောက်မှာလည်းတပ်သားအင်အားတိုးမြှင့်က24နာရီကင်းလှည့်ဆောက်ကြည့်နေတယ်လို့ပြည်တွင်းသတင်းဌာနတွေမှာဖော်ပြထားပါတယ်။တနင်္သာရီတိုင်းမှာစစ်ကောင်စီတပ်တွေနဲ့ PDF တွေမကြာခဏတိုက်ပွဲတွေဖြစ်ပွားနေပြီးစစ်ဘေးရှောင်ရာနေချီပြီးထိုင်းနိုင်ငံဘက်ကိုခိုလှုံနေကြတယ်လို့သိရပါတယ်။ဆလာဘီပြည်သူတွေသိထားတဲ့နေစဉ်ကုန်စည်နှုန်းသတင်းအချို့တွေကိုမော်လမြိုင်ကုန်စည်တိုင်းကအချက်အလက်တွေကိုအခြေခံပြီးစမနွန်တယ်ကတင်ဆက်ပေးပါဦးမယ်ဟုတ်ကဲ့ပါဒီကနေ့ထိုင်းနိုင်ငံမှာငွေလဲနှုန်းကတော့ထိုင်းဘတ် 82.4 ကိုဝယ်ဈေးရှိပြီးတော့ရောင်းဈေးကတော့ 83.4 ရှိနေပါတယ်ဒေါ်လာဈေးကတော့အမေရိကန်ဒေါ်လာကိုဝယ်ဈေးမြန်မာငွေ2850ကျပ်ရှိပြီးရောင်းဈေးကတော့2864ကျပ်ရှိပါတယ်။ရွှေဈေးနှုန်းကတော့မီလင်16ပဲရေတစ်ကျပ်သားကိုအပြင်ပေါက်ဈေး28သိန်းအထက်မှရှိနေပါတယ်။ဆက်သုံးဈေးတွေကတော့ဒီဇယ်တလီတာကို2245ကျပ်၊အောက်သိန်း92တလီတာကို2205ကျပ်နဲ့95တလီတာကို2295ကျပ်အထိရှိနေပါတယ်။ဆန်ဈေးနှုန်းကတော့အကောင်းစားပေါ်စံမှု100ပေါင်အမြင့်ဆုံးကို9200ကျပ်အလန်ဒတ်ဒန်ဆက်အမျိုးအစားပေါ်ကျွဲ108ပေါင်အနှိမ့်ဆုံးကို6300ကျပ်နဲ့အမထာဆန်တွေကတော့108ပေါင်အနှိမ့်ဆုံးကို9600ကျပ်နဲ့အမြင့်ဆုံးကို9800ကျပ်အထိရှိနေပါတယ်တင်ဆက်ပေးသွားခဲ့တာကမလ15ရက်နေ့မှာဖြစ်ပျက်ခဲ့တဲ့မွန်ပြည်နယ်သတင်းပြည်တွင်းသတင်းနဲ့အာဆီယံသတင်းတွေအပြင်တနင်္သာစီစဉ်ငွေစင်းနဲ့ကုန်စည်နှုန်းတွေကိုတင်ဆက်ပေးသွားတာဖြစ်ပါတယ်ဆက်လက်ပြီးတော့စက်တီယိုဖျားဘူးနဲလာတဲ့အတွက်ဈေးဆိုင်ရှင်များရည်တည်ဖို့ခက်ခဲလာတဲ့ဆိုတဲ့သတင်းပေးပို့ချက်ကိုတော်တာကတင်ဆက်ပေးပါဦးမယ်မွန်ပြည်နယ်စိုက်ထုံမြို့နယ်ရှိစိုက်တီယိုစီတီတော်ဖျားဘူးဝင်ရောက်မှုနဲပါလာတဲ့အတွက်စိုက်တီယိုဖျားဝန်ကျင်းမှာရှိနေတဲ့ဈေးဆိုင်တွေပျက်စီးထန်တမာတွေဟာရက်တိဖို့ခက်ခဲလာတယ်လို့သိရပါဗျ။မြန်မာနိုင်ငံမှာကိုဗစ်ကပ်ရောဂါနဲ့နိုင်ငံရေးအခြေအနေမတည်ငြိမ်မှုတွေကြောင့်စိုက်တီယိုဖျားဖူးလာရောက်မှုနှေးပါလာတယ်လို့စိုက်တီယိုဖျားကောပကဖော်ဝင်သူကပြောပါဗျ။သူ့တင်းပေါ့ပြီးရဲ့ဒါလေးလည်းနိုင်ငံရေးပြလေးလည်းပါတာပေါ့ကွယ်။ဒီကြီးတာတော့ဟိုဒီတို့ဒီမှာဒီဧရိယာမှာတော့ကိုဗစ်ရောဂါကိုဗစ်ဆက်ကောလည်းလုံးဝနိဗာလောက်ကိုကျမရေးဌာနလမ်းညွှန်ချက်တိုင်းလောက်တဲ့နေရာမှာတို့ပြင်းရှင်းလာတဲ့နေသားတွေဖြစ်လာတာပေါ့။နော်။ဟောဘုရားဘူးကြီးကတော့ဟိုဥစ္စာပေါ့။ဟိုကလေးတွေစာမွေးပါညာဆိုတဲ့ကာလနဲ့ဆိုတော့ဒီနေ့ရှင်းသွားတာပေါ့နော်။ပြီးခဲ့တဲ့2022ခုနှစ်အော်တိုဘာလ12ရက်နေ့ကကမွန်စခန်းတောင်တက်မော်တော်ယဉ်ကိတ်အနီးမှာပြစ်ခတ်မှုဖြစ်ပွားခဲ့ပြီးဖျားဖူးအမျိုးသမီး3ဦးသေဆုံးပြီးဖျားဖူး10ဦးထပ်မံထိခိုက်ဒဏ်ရာရရှိခဲ့တဲ့ဖြစ်စဉ်ဖြစ်ပွားခဲ့ပြီးနောက်စိုက်တီယိုဖျားဖူးမရှိသလောက်နေပါတော်တယ်လို့ဒေသခံတွေကပြောပြလာပါတယ်ဖျားဖူးအများဆုံးလာရောက်လေးရှိတဲ့ဒီဇင်ဘာလမှာတော့ရခိုင်ကဖျားဖူးသိန်းချီလာရောက်လေးရှိပေမဲ့ပြီးခဲ့တဲ့2022ခုနှစ်ဒီဇင်ဘာလမှာတော့ဖျားဖူး28500ကျော်လာလာရောက်ခဲ့တယ်လို့ဖျားဖူးဝေယျမှုစီးရင်တွေမှာဖော်ပြထားပါတယ်အဲ့ဒီလိုဖျားဖူးဝေယျမှုနှဲပါလာတဲ့အတွက်ရခိုင်ကတရက်လင်းတသိန်းနဲ့နှစ်သိန်းကြားရောင်းအားရှိခဲ့တဲ့အဆိုင်တစ်ဆိုင်ဟာလက်ရှိမှာတော့တရက်2000လောက်ပဲရောင်းအားရှိတော့တယ်လို့စက်တီယိုတောင်ချီမှာအထည်ဆိုင်ဖွေလေးရောင်းချနေသူကပြောပါတယ်ဒီလိုပဲပေါ့ကက်ခဲရတော့မျက်ရှိတာပေါ့မရောင်းရရောင်းရလာထနေတာပေါ့ပြည်ပွဲဆိုင်နေပေါ့ရောင်းရရင်လည်းရောင်းရမရောင်းရရင်လည်းမရောင်းရပေါ့မရောင်းရတာများတာပေါ့လေအခုဆိုပေါ့အဲ့လိုမျိုးဖျားဖူးမှမရှိတာရှိရလူတွေကလည်းလာလို့ရှိရင်ခုသွားခုပြန်လဲရတော့အမမဝယ်လားတကုတ်တယ်မကုတ်ထိုင်းတော့ငုတ်တော့ပေါ့လာရင်တော့လေရောင်းတာပေါ့ဝယ်ရင်တော့လေရောင်းတာပေါ့မဝယ်တာတော့များတာပေါ့
กูมาไม่จีนอะไรกูเปลี่ยนจีกูเรามาไปตรงนี้ไหนตรงนี้มันตรงไหนเนี่ยหายอยู่เกมาเลยมาตัวไหนเนี่ยพี่อาบัวเลยตัวลาพี่อะไรพี่พี่พี่อาแม่เนี่ยป้าป้าลาเลยพ่อไอ้ลาบ้าโอ้สิข้าดีใจซื้อมาเปล่าข้าใจแต่ตาวน่ะตาวหมดไอ้ลาบ้าใหญ่เลยตาวน่ะตาวเนี่ยบาลูรู้ยามไอ้ตาวน่ะตาวยาวมือก็ช้านี่ลาบ้ากูพี่ซื้อกูยาวมือซื้อมาเปล่าเนี่ยอะไรสิเด็กยาวแค่ซ้ำมาไม่ซ่าละเลยอ่ะเค้ามาซ้ํามามาซ่าเอาไปยาวๆมั้ยถ้าเดี๋ยวเราไม่พิมพ์นี่ซ่าတော့เลยยาวๆมาบ่กูว่าတော့อะเทเวอ่ะงัดเตียะสุดบ่มาสุดแล้วพี่จอมาสุดแล้วผิดตะโลซ่าพี่แล้วผิดตะโลหนีโลยาเอ้อล่ะนี่สิอ่ะกว่าดีใจว่าอလုံးไม่ใช่อ่ะอလုံးตมาแล้วไม่ใช่ดิอလုံးตมาไม่ใช่ซะซีเมียวยาတော့ดีใจมั้ยกูเตียะတော့เว2019รอบก็ผิดอืม2019รอบพี่แล้วกูไปผิดไล่တော့เลยดีใจมั้ยผิดสิดีใจมั้ยจังบ่ကိုပဲပြီးတခါတခါဒါဖြစ်တော့တခါဒီတိုင်းပဲပေါ့အဲ့ပစ္စည်းတွေအဲ့ပစ္စည်းတွေပဲပြန်ရအောင်တော့ပေါ့အစ်မထမတင်တော့နိုင်လားရှိတဲ့ပစ္စည်းတွေပဲရအောင်နိုင်လားရအောင်ရစားနေတာလေတက်ထူရင်ပြင်းတော့အပါဝင်ကမွန်စကန်နဲ့တောင်းတော်တဝိုင်မှာဖွေးလေးရောင်းချနေတဲ့ဇာတောက်ဆိုင်အထဲဆိုင်လက်ဆောင်ပစ္စည်းအယောင်ဆိုင်ရိုးဆောင်ဆိုင်အစရှိတဲ့ဈေးဆိုင်ပေါင်း260ကျော်တိရှိနေတာပါတတိယဖျားဘူးလာရောက်နေပါလာတဲ့တော့ကမွန်စခါပါဝင်ဖျားရင်ပြင်တော်မှာရှိတဲ့ဈေးဆိုင်ခန်းတွေပျက်စီးထန်းသမားတွေနဲ့ဘဝရည်တည်ရတော့ပိုခက်ခဲလာတာပြင်ရောင်းအားမကောင်းတော့တဲ့တော့ပိတ်သိမ်းတော့ရတဲ့ဈေးဆိုင်တချို့လည်းရှိလာပါတယ်တတိယဖျားဘွယ်တော်ကာလာကိုသတင်းကြိုးလှပြနေမှာစပြီးကစုံလှပြနေသည့်တတ်မှတ်ထားပြီးတတိယကောပကအဖွဲ့အနေနဲ့ဖျားဘွယ်တော်ကာလာတွေမှာအရင်လိုမျိုးပြန်လည်စီကားလာအောင်စူးစမ်းဆောင်ရွက်နေတယ်လို့လည်းသိရပါတယ်တတိယပွဲတော်ကာလာမှာဆိုရင်နှစ်စဉ်ဖျားဖူးပြည်သူတင်းကြီးလာရောက်လေးရှိပြီးဒီဇင်ဘာဇန်နဝါရီလတွေမှာဖျားဖူးဧည့်သည်ဝရမှုအများဆုံးလာဖြစ်တယ်လို့လည်းသိရပါတယ်ရှငကျွန်တော်ရဲ့မော်လမ်းမြမပေါ့ကတ်အစီအစဉ်ဒီမှာတင်ပြီးဆုံးပါပြီ။နားဆင်ကြတဲ့ပရိသတ်အားလုံးကိုနောက်တဲ့အစီအစဉ်တွေမှာဆက်လက်အားပေးကြပါအောင်လို့ဖိတ်ခေါ်ရင်းအစီအစဉ်ကိုဒီမှာတင်ဆုံးသတ်ပါရစေ။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။